မြန်မာဒီမိုကရေစီအဖွဲ့ချုပ်စိုင်းဘုတ်တင်ရုံးဝန်းသိဖွင့်ပွဲခန္ဓာတစ်ခုကိုရှစ်လီလုံးရေတော်ပုံကြီးမှာတကြွစွာပါဝင်ခဲ့တဲ့မြောက်ဥက္ကလာပါမြို့နယ်ဝေဘာကီမြို့တက်မှာမတ်လ၁၀ရက်နေ့ကပြုလုပ်ခဲ့ပါတယ်။ခန္ဓာစီစဉ်စတင်ဖွင့်လှစ်ကြောင်းကျင်းညာအပ်ပါရခင်ဗျာ။ အဲ့ဒီနောက်တက်ရောက်လာလူတွေကဒီမိုကရေစီအရေးအတွက်အသက်ပေးခဲ့ကြတဲ့ရဟန်းရှင်သူចောင်းသားចောင်းသူအပေါင်းတို့ကိုဂုံပြုတဲ့အနေနဲ့တမနစ်ခန့်ငြိမ်သက်ခဲ့ကြပါတယ်။ဒီမိုကရေစီရေးအတွက်အသက်ပေးသူပဲကြတော့ရဟန်းရှင်လူပြည်သူចောင်းသားចောင်းသူအပေါင်းတို့ကမှတ်ရလာသည့်တမနစ်ငြိမ်သက်ခဲ့ကြပါရန်မေတ္တာရပ်ခံပါရခင်ဗျာ။ လာမကြတဲ့ရွေးကောက်ပွဲဟာ60ရွေးကောက်ပွဲလို့တန့်ရှင်းပြီးတရားမျှတရင်ပြည်သူပြည်သားတွေရဲ့ဆန္ဒအတိုင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အနိုင်ရမယ်လို့ဦးစောနှနိုင်ကတက်ရောက်လာလူတွေကိုပြောကြားခဲ့ပါတယ်။တရုတ်ရုံးကြီးပါတယ်ဒီရွေးကောက်ပွဲမှာလည်းပဲတောင်ကိုရာ60ခုနှစ်လို့တန့်ရှင်းပြီးတရားမျှတရင်အဲ့ဒီ50ရှစ်နေရာလုံးမှာအခုပြည်သူပြည်သားတွေဆန္ဒနဲ့ကြီးအမျိုးသားဒီဘက
ကျွန်တော်တို့ရဲ့ပြည်သူတွေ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 ရဲ့
အဲ့ဒီအခမ်းအနားကိုရန်ကုန်တိုင်းတာဝန်ခံဦးစောနှစ်နိုင်မြန်ကုန်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဒေါက်တာဒေါ်မီဝင်းမြင့်88မျိုးဆက်ကြောင်းသားကိုမျိုးအောင်နိုင်တို့နဲ့အတူအေဗရိတ်တအယောက်200ခန့်တက်ရောက်ခဲ့ကြပါတယ်ခင်ဗျာ